ဒီတစ်ပတ်နော်ဒဇင်ရဲ့ vlog season မှာတော့နော်ဒဇင်ကချင်းမိုင်မြို့မှာပထမဆုံး Halloween ပွဲသွားခဲ့တဲ့အတွေ့အကြုံတွေကိုဝေမျှပေးထားပါတယ်။ထိုင်လန်ဇာမြင်ကွင်းတချို့ပါဝင်နေဆိုတာကိုတော့ကြိုတင်သိပေးပါရစေရှင်။အလုံးဝမင်္ဂလာပါသင်း vlog season လေးရနေပြည်စုလိုက်ပါတယ်ဒီဘက်တော့သင်း Halloween ပွဲတော်ကိုသွားခဲ့တဲ့အကြောင်းတိဆက်ပေးမှာမို့ကြာရုပ်ထိလက်တဲ့သူများဒီအစီအစဉ်ကိုဆက်လက်မတိရှိဖို့အတွက်တောင်းဆိုပါရစေဟယ်လိုဝင်းပွဲတော်ကိုသင်းပထမဆုံးကြိတ်သွားမှာဖြစ်ပြီးတော့တခါမှမသွားဘူးတာကြောင့်ဘလို့ပြင်ဆင်ရမလဲဆိုတာကိုတတိတိချာမသိပါဘူးဒါပေမဲ့လည်းကြောက်စရာကောင်းနိုင်သမျှကောင်းအောင်မိတ်ကပ်လင်းခဲ့ပါတယ်ကဲဒီကျွန်တော်ခု Halloween ပွဲကိုသွားဖို့အတွက်ဆင်းနေဖြစ်ပါပြီ။ဆိုတော့ဒီနေ့မှာဒီဇင်ကအများကြီးဟိုကြုံမပြင်းစင်ထားတဲ့အတွက်ကြောင့်လေဟို concept ဆိုပြီးတော့ဟိုရေရေရသေးချာမရှိပဲနဲ့တို့ဟိုဖြစ်တယ်လို့ဖြစ်သွားတယ်ပေါ့နော်။ဒါပေမဲ့ဒီဇင်တို့သွားပြီးတော့ enjoy ပေါ့နော်။သွားပြီးတော့ပျော်ကြည့်မယ်။အဲပုံစံကတော့ကိုအရင်သိတဲ့ပေါ်ကြတဲ့ပုံစံမျိုးမဟုတ်ပေမဲ့ပေါ့နော်။အဓိကကအသွားပြီးတော့မိတ်ဆွေတငယ်ချင်းတွေနဲ့အဲ့လိုမျိုးတူတူပေါ့နော်ဝိုင်းဖွဲ့ပြီးတော့ပျော်တဲ့ပုံစံလေးနဲ့တော့ဖြစ်ပါတယ်ရှိပါဦးဒီစင်သွားတဲ့နေရာမှာတရေကောင်းတွေထိတ်ထားလိုက်တာများဒီစင်မချင်သားတဲ့အချက်တစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒါကဘာလဲဆိုတော့ Halloween ပွဲတော်ဆိုတာတစီတရေပုံစံပဲဝတ်လာမယ်လို့ထင်ပေမဲ့ထိုင်းနိုင်ငံမှာရှိတဲ့လူငယ်တွေကတစီတရေတွေအပြင်အခြားခြားသောရုပ်ရှင်ဆက်ကမန်ဂါကတ်တူးစကောင်တွေနဲ့တူအောင်ဝတ်စားလာကြတာမို့ cosplay ပွဲတော်နဲ့ပို့ပြီးတူပါတယ်ဒီပွဲတော်မှာတရေအိမ်တွေကိုအခမဲ့ဝင်ခွင့်အပြင်ကိုဝတ်လာတဲ့ဝတ်စုံနဲ့ဝတ်စုံဒီဇိုင်းခွင့်ပြိုင်လို့ရပါတယ်တချို့အပြင်စင်တွေကအရန်ကြောက်ဖို့ကောင်းတာမို့နှလုံးရောဂါရှိတဲ့သူတွေနဲ့ဒီလိုအတွေ့အကြုံမျိုးအထီးအထွေသိပ်မရှိတဲ့သူတွေအနေနဲ့ပါဝင်ဆွေးနွေးဖို့နှခါပြန်စဉ်းစားဖို့လိုပါတယ်အဲ့ဒါအပြင်အကကျမ်းပြမှာသွားကြမယ်ဆိုရင်အလုံပိတ်အခန်းနဲ့အပွင့်အခန်းဆိုပြီးတော့မျိုးရှိပြီးတော့တခါတလေနိုင်ထူချင်းတန်းငွေတွေထုတ်လုပ်ပေးတတ်ပါတယ်။အများအပြင်အဲ့ဒီအငွေတွေကအန်တီမရှိပေမဲ့အသက်ရှူကြတာမျိုးဖြစ်တတ်ပါတယ်။ဒီဇင်လည်းအဲ့ဒီအငွေတွေမခံနိုင်လို့အစိုးရပြန်လာခဲ့ရပါတယ်။ဒါပေမဲ့ဒီလိုပွဲမျိုးတွေကလူငယ်တွေအတွက်စိတ်ကူးစိတ်တန်းတွေအပြည့်အဝသုံးချနိုင်တဲ့ပွဲတော်မျိုးဖြစ်ပြီးအသစ်စမ်းတွေသူများတွေဖန်တီးထားတာတွေကိုထိရတာတိုက်တဲ့သူတွေအနေနဲ့သွားကြည့်သင့်တဲ့ပွဲဖြစ်ပါတယ်။တခါမှမတွေ့ဘူးတဲ့ what's up concept တွေမကြုံဘူးတဲ့တွေ့ကြုံတွေရဖို့ပြင်ခုလုံချင်ရေးတက်လဲသေချာ queue ဆိုက်ဖို့အတွက်အရေးကြီးပါတယ်။အစင်းပြန်ရောက်ပြီလားဆိုတော့ပြန်ရောက်ပါပြီ။အဲဒီချက်ပို့ပြီးတော့ပျော်ချင်သေးတယ်ပေါ့နော်။ဒါပေမဲ့အစင်းကခုမှနေပြန်ကောင်းစားဆိုတော့တိတ်ပြီးတော့ကဲလို့မရသေးဘူးပေါ့နော်။ဆိုအားကြောင့်မို့ဆောဆောဆီပဲပြန်လာပါတယ်ပြီးတော့အဲ့ဒီနိုက်ထရိုဂျင်တန်းငွေပေါ့နော်သူတို့ဒီကလပ်မှာဖွဲ့နိုက်ထရိုဂျင်တန်းငွေတွေကအရန်ချောင်းဆိုးစီရဲ့အတွက်ကြောင့်မို့ဒီစင်အတွက်ဆင်မပြေပါဘူးဆိုတော့ yeah this is your vlog season တော့ပါပဲဒီစင်တော့ပြန်လဲဆက်ပြီးကြအောင်နော်